အားလုံးပဲမင်္ဂလာပါ Pizza AutoCAD Solution Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ဒီဗီဒီယိုလေးမှာပြောပြပေးမှာကတော့ဒီလိုပုံလေးတစ်ပုံကိုဒီ AutoCAD နဲ့ပဲပေါ့နော် Photoshop မသုံးဘဲနဲ့ဒီ AutoCAD နဲ့ပဲအလွယ်ကူဆုံးဘယ်လိုဆွဲမလဲဆိုတဲ့ဟာလေးပြောပြပေးသွားမှာဖြစ်ပါတယ်ဒီဗီဒီယိုလေးမစခင်ဒီ channel လေးကို subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ပေးသွားပါအောင်နောက်ထပ်တင်မဲ့ဗီဒီယိုဖိုင်လေးတွေကိုလည်းအမြဲမပြတ်ကြည့်နေအောင်လို့ notification လေးကိုလည်းနှိပ်သွားဖို့မမေ့ပါနဲ့။ Okay အဲ့ဆိုစလိုက်ကြရအောင်အရင်ဆုံးဒီလိုပုံလေးဆွဲဖို့အတွက် line လေးတစ်ခုဆွဲမှာပေါ့နော် line လေးမဆွဲခင်ဒီ AutoCAD ကိုအခုမှစဆွဲမဲ့ beginner တွေအတွက်ပြောပြပေးချင်တာလေးတစ်ခုကလေ command တစ်ခုဆွဲဖို့ဒီလို toolbars ကနေတစ်ခုစီသွားတာထက်ဒီ command shortcut သုံးပြီးတော့မှဆွဲတဲ့အကျင့်လေးတစ်ခုလုပ်စီချင်တာပေါ့နော်ဥပမာ line ဆွဲမယ်ဆိုလို့ရှိရင် line ဆိုရင် line ရဲ့ command shortcut က enter ဆိုပြီးတော့မှအဲ့လိုလေ shortcut သုံးပြီးတော့မှဆွဲတဲ့အကျင့်လေးလုပ်စီချင်တယ်နောက်ပိုင်းကျလို့ရှိရင်ဒီဟာပို့ပြီးတော့မှမြင်မြန်ဆန်ဆန်နဲ့ပြီးရပါတော့ဒီလို toolbars ကနေတစ်ခုစီသွားပြီးဆွဲနေတဲ့လူထက်ကိုလေပြီးတော့မှဒီ command shortcut သုံးမယ်ဆိုလည်း L enter ပြီးလို့ရှိရင်ပါပြီးပါလာမယ်ဆိုတဲ့ဟာကိုလည်းလွတ်ကျက်နေစရာမလိုဘူးပေါ့နော်ဘာလို့ဆိုဒီ command line မှာပါတဲ့စာလေးတွေဖတ်ပြီးတော့မှလောက်သွားတတ်တဲ့အကျင့်လေးတစ်ခုလောက်ထားရင် AutoCAD ဆိုတာမခတ်တော့ပါဘူးเนาะအဲ့တော့ line ဆွဲဖို့ဆိုရင်အခု L enter ဆို specify first point သူက first point ကိုချပြရမှာပေါ့နော်တစ်ချက်ကလေးချလိုက်မယ်ပြီးလို့ရှိရင် next point ကိုလည်းကိုလိုချင်တဲ့လောက်နေရာမှာချပြီးလို့ရတယ်အဲ့လိုမဟုတ်ပဲ value တန်ဖိုးလေးတစ်ခုပေးပြီးတော့မှဆွဲခြင်းလည်းရတာပေါ့နော်ဒီမှာတော့2လောက်နဲ့ဆွဲကြည့်မယ်2ပြီးရင် enter ပြီးလို့ရှိရင်ဒီလို enter နဲ့ AutoCAD မှာ space bar နဲ့လည်းတူတူပဲ space bar ခောက်ခြင်းလည်းရတယ်နော်ပြီးလို့ရှိရင်ဒီလိုမျိုးတန်းလန်းလေးဖြစ်နေတယ်ဆိုလို့ရှိရင်ပြန်ထွက်ဖို့က SK နဲ့ပဲထွက်လိုက်ရတယ်ပေါ့နော်အဲဆိုရင်ဒီလိုအလျားသူ့ရဲ့ length လေး2တန်ဖိုးရှိရဲ့ line လေးတစ် line ရပါပြီပေါ့နော် line ရပြီဆိုလို့ရှိရင်ဒီ line ကိုသူကဒီအခုကဒီက pattern ဒီ24ဆွဲမယ်ဆိုတော့24ကို array ပွားမှာပေါ့နော် array ပွားဖို့အတွက် array command ရဲ့ command shortcut က AR enter ပြီးလို့ရှိရင် select object တဲ့ဒီ array ပွားမဲ့ object ကို select လုပ်လိုက်မယ်ပြီးလို့ရှိရင် enter နှိပ်ချင်လည်းရတယ် select လုပ်ပြီးလို့ရှိရင်ဒီမှာ mouse နဲ့ပဲ right click တစ်ချက်ချလိုက်လည်းရတယ်နော်ပြီးလို့ရှိရင် array type ကိုရွေးပေးရမယ် rectangular နဲ့ array ပွားမလား pat နဲ့သွားမလား polar နဲ့သွားမလားဒီမှာအဝိုင်းဆိုတော့ polar နဲ့သွားမယ် polar နဲ့သွားမယ်ဆိုတော့ PO enter ဆိုပြီးရိုက်လိုက်လည်းရပါဘောเนาะအဲ့လိုမှမဟုတ်ရင်ဒီ PO လေးကို click နှုတ်လိုက်လည်းရတယ်ပြီးလို့ရှိရင်သူက center point array တဲ့ဒီ array ပွားမဲ့ center point ကိုပေးရမှာပေါ့เนาะတစ်ချက်ဒီမှာ array ပွားလိုက်မယ်ဒီမှာဆိုရင်သူက default အနေနဲ့သူကဒီမှာဆိုရင်6ခုတစ်ခါလေးပွားထားတယ်အဲ့ဟာလေးကို24ခုဒီမှာပဲတစ်ခါလေးပြင်ပေးလိုက်လည်းရတယ်နော် enter ဒါကတော့ ribbon bar ကနေသုံးလိုက်တာပေါ့နော် ribbon bar ကနေမဟုတ်ပဲねဒီအောက်က command နဲ့ပဲသုံးမယ်ဆိုလို့ရှိရင်လည်းဆိုလိုပဲ array ဆိုရင် AR enter select object ပြီးလို့ရှိရင် right click တစ်ချက်ချပြီးလို့ရှိရင် polar နဲ့သွားမလားဆိုတော့ဒါ polar ဆို PO enter အဲ့မှာ center point array ဆိုတော့ array ပွားမဲ့ center point ကိုပြီးလို့ရှိရင်ဒီမှာသူကသူ့ရဲ့ item ဒီ item နဲ့တူတူပဲဆိုတာဒီက item ဒါ ribbon bar နဲ့ဖွင့်ထားလို့ပေါ့နော်တချို့က classic style နဲ့ဆွဲမယ်ဆိုဒီ ribbon bar တွေကမပေါ်ဘူးပေါ့နော်ဖျောက်ထားမယ်ဆိုလို့ရှိရင်ဒီအောက်ကနေပဲ command line ကနေပဲ item လေးကို click ပြီးရွေးလိုက်လို့ရတယ်လို့ I enter ဆိုပြီးရိုက်လိုက်လည်းရတယ်အခုဒီမှာတော့ item လေးကိုဒီ click တစ်ချက်ချလိုက်ပါပေါ့နော်ပြီးရင်သူကအမှ number of items တဲ့ item number ဘယ်နှခုပွားမလဲဘယ်နှခုလဲဆိုတော့24ခုဆိုတော့24ဆိုပြီး enterအဲ့ဆိုရင်24ခု escape နဲ့ပြန်ထွက်မယ်24ခုရသွားပြီပေါ့နော်ဒီဟာလေးဒီဘက်နဲ့လည်းပြန်ရွှေ့လိုက်ပြီးတော့ရင်ဒီလို avoid လေးဆွဲဖို့အတွက် add command လေးသုံးပြီးတော့ဆွဲမှာပေါ့နော်တခြားအဆင်ပြေတာနဲ့ SP line တို့ပါနဲ့ဆွဲလဲရတယ်ပေါ့နော်ဒါပေမဲ့ဒီမှာကတော့ဒီ add command လေးသုံးပြီးတော့ဆွဲပြမယ်ပေါ့နော်add command ရဲ့ဒီ command shortcut က A enter ပြီးရင်သူကအမှ specify start point ဒီ add ရဲ့ start point ကိုတစ်ချက်ပေးမယ် second point တစ်ချက်ပေးမယ်ပြီးရင်နောက်ဆုံး end point တစ်ချက်အဲ့ဒီဒီ add လေးကိုလည်းကိုလိုတိုးပို့ short ဒီနားမှာပဲဆွဲပြီးမှပြန်ပြင်လဲရတယ်ပေါ့နော်ပြီးလို့ရှိရင် add လေးပြီးသွားပြီဆိုလို့ရှိရင်ဒီလိုအချွန်လေးထည့်ဖို့အရင်ဆုံး line လေးတစ် line အလယ်မှာဆွဲကြည့်လိုက်မယ်ဆွဲလိုက်မယ်ပေါ့နော်ဒီမှာ center လေးမှာချပြီးလို့ရှိရင်ဒီကနေမှနည်းနည်းဆွဲထုတ်လိုက်မယ်
ပြင်ကို fill လက်လုံးဖို့အတွက်ပေါ့နော်ဒီလိုဆွဲထုတ်ဖို့အတွက်ကိုလိုချင်လို့တက်ဒီလိုဆွဲထုတ်မြပဲသူက date တက်နေတာအဲ့ဒါကြာဒီအောက်က auto on နေလို့ auto mode လေးကိုဒီမှာပဲ off လုပ်လိုက်ရတယ်သူကလည်းဒီ fx နဲ့ပဲဒီ function key fx နဲ့ပဲနှိပ်ပြီးတော့မှ on off လုပ်လိုက်ရတယ်အဲ့ဆိုတော့ဒီမှာ free ဖြစ်သွားပြီเนาะအဲ့ဆိုဒီကနေမှ tracking လေးယူပြီးတော့မှနည်းနည်းလေးရှေ့ထုတ်လိုက်မှာပေါ့နော်ထုတ်ပြီးလို့ရှိရင်ဒီဟာလေးကိုဒီနေရာလေးကို fill လက်လေးလုံးလိုက်မှာဒီလိုမျိုးလေးဖြစ်သွားအဲ့တော့ fill လက်လုံးဖို့အတွက်ဆိုလို့ရှိရင် fill လက်ရဲ့ command က f enter အဲ့မှာ radius ဘယ်လောက်နဲ့radius ဘယ်လောက်နဲ့ fill လက်လုံးမလဲဆိုတဲ့ဟာလေးကိုရွေးမှာပေါ့နော်ဒီနာ radius ကို click လဲရတယ်အနောက်မှာ r enter ဆိုပြီးရိုက်လဲရတယ်ပြီးလို့ရှိရင်အဲ့မှာဒီ radius ဘယ်လောက်နဲ့ fill လက်လုံးမလဲပေါ့သူကအဲ့ဒါမရဆိုရင် radius tempo လေးထည့်ပေးလိုက်မယ်ဒီမှာ 0.15 လောက်နဲ့လုံးကြည့်လိုက်မယ်အမှဆိုရင်သူတောင်းတဲ့ first fill လက်လုံးမယ်ဒီ first object ပေါ့နော်အဲ့ဒါလေးကိုဒီတစ်ချက်ချမယ်နောက်ပြီးရင် second object တစ်ချက်ချမယ်အဲ့ဆိုရှင်ဒီအပေါ်ဟာလေးကမလို့ဆိုတော့ select လုပ်ပြီးတော့မှ delete လုပ်လိုက်ပြီးရင်ဒါလေးကိုဟိုဘက်ကို mirror ပေါ့ mirror ခောက်မှာပေါ့နော် mirror ခောက်မယ်ဆိုရင် mirror ရဲ့ command က mi enter အမှ select object mirror ခောက်မယ် select ကို object ကို select လုပ်မယ်ပြီးလို့ရှိရင် select လုပ်ပြီး right click တစ်ချက် click လုပ်ပြီးတော့မှဒီ specify first point mirror line ရဲ့ဒီ first point ကိုပေးရမှာပေါ့နော် first point ပေးပြီးလို့ရှိရင် second point ဒီမှာစောစော auto က off တာတော့ဒီလိုမျိုး auto လေးပေါ်နေအဲ့လိုမဟုတ်ဘဲနဲ့ဒီစောစောလို auto mode on နားမယ်ဆိုတော့ဒီလိုအတိတ်ဖြစ်နေအဲ့နေရာမှာဒီ auto လေးကိုတော့ off ထားပြရမှာနော်ဒီမှာ tracking လေးဒီလို tracking လေးမပေါ်ဆိုရှင်လည်းဒီ center ထိဆွဲချလိုက်ရသူဒီအဆောင်တိုင်းလေးကွက်တိဖြစ်သွားမှာပေါ့နော်ဒီအချွန်လေးရပြီဆိုရင်ဒီဟာလေးကိုလည်းစောစော line လို့ပဲ array ပြန်ပွားမှာပေါ့ array ပွားဖို့အတွက်ဆိုရင် ar enter ပြီး select object ပြီးလို့ရှိရင် right click တစ်ချက်ချပြီးလို့ရှိရင်ဒီမှာ type ကိုရွေးပေးမယ် polar နဲ့လားဆိုတော့ဒီမှာဒီဘက်ဒီမြားဒီကျဲထဲမှာ polar ရောက်နေဆိုပထမ polar နဲ့ပွားပြီးသားမို့လို့သူက default မှာ polar ဝင်တယ်အဲ့ဆိုပြီးကို enter ဆိုပြီးမနှိပ်ပဲနဲ့ဒီ enter ပဲခောက်ချလိုက်လဲရတယ်ပြီးလို့ရှိရင် center point of array ပွားမယ် center point ကိုချပေးရမှာပေါ့တစ်ချက်ပြီးလို့ရှိရင်စောစောလိုပဲသူက item က default 6ခုနဲ့ပဲပွားထားတယ်တကယ်တမ်းပွားချင်တာ24ခုဆိုတော့ I enter ပြီးလို့ရှိရင် item number ဘယ်လောက်နဲ့ပွားမလဲဆိုတော့24ခုနဲ့ဆိုတော့24 enter အဲဆိုရင် escape နဲ့ပြန်ထွက်ပေးလိုက်အဲဆိုရင်ဒါမျိုးရပါပြီပေါ့နော်ပြီးသွားရင်ဒီမှာမြန်မာစာလေးတွေထည့်မှာပေါ့နော်မြန်မာစာထည့်ဖို့အတွက်ဆိုလို့ရှိရင်အရင်ဆုံး test time ပေါ့ test time ဒီ format ထဲပဲသွားလိုက်မယ် test time format ထဲက test time လေးမှာမြန်မာစာနဲ့တခုထည့်ထားဖို့တော့လိုတာပေါ့နော်ဒီလိုမျိုးလေးဒါပေမဲ့အသစ်ပြန်လုပ်ပြပါမယ်ဒီမှာဆိုလို့ရှိရင် test time အသစ်ယူဖို့ဆိုလို့ရှိရင်ဒီ standard ကနေပဲ copy သွားလိုက်တာပို့ပြီးတော့မှအဆင်ပြေရပါတော့ဒီ standard ကနေပဲ new ဆိုပြီးယူပြီးတော့မှအဲ့မှာမြန်မာ font ပေါ့ဆိုတော့ mm ဒါတော့နာမည်ကတော့ကိုစစ်ကြိုက်ပြီးလို့ရပါတယ် mm font ဆိုပြီး okay ပေးလိုက်မယ်ပြီးရင်ဒီ font name နေရာမှာကိုရေးချင်တဲ့ font ကိုရွေးပေးရမှာပေါ့နော်ကိုဗာနဲ့ရေးမလဲဆိုဒီ1နဲ့ရေးမလားဒီမှာတော့ in 1 win in 1နဲ့ပဲရေးလိုက်ပါမယ် win in 1ရွေးလိုက်မယ်ပြီးလို့ရှိရင် set current apply အဆိုရင် test တိုင်းလေးရပါပြီဆိုရင် test ရိုက်ဖို့အတွက်ဆိုရင် test ရဲ့ဒီ command က dt နော် enter အဲ့မှာဒီ start point test ရေးလေး start point လေးတစ်ချက်ပေးလိုက်မယ်ပြီးလို့ရှိရင် test height ကို specify လုပ်ပေးပါပေါ့နော် test height က test height နဲ့တန်ဖိုးရိုက်ထည့်လိုက်လည်းရတယ်ဒီ mouse နဲ့ပဲချပြီးတော့မှဒီ test height အကြီးအသေးကိုစိတ်ကြိုက်ချိန်လို့လည်းရတယ်အဲ့ဟာလေးဒါမဲ့ဒီမှာတန်ဖိုးလေးနဲ့ 0.1 လောက်နဲ့ရေးကြည့်လိုက်မှာပေါ့ enter ပြီးလို့ရှိရင် rotation and rotation ကလည်းမလှည့်ဘူးပေါ့နော်ဆို0နဲ့ပဲအမှ head to ပစ္စည်းရောစမှာပေါ့နော် head to ပစ္စည်းရော head to အမှပစ္စည်းရောမှာစလုံးဒီလိုနှလုံးထည့်ရတော့မယ်ဆိုလို့ရှိရင်ဒီလိုအထက်တွေဘယ်လိုရေးရမလဲအဲ့လိုဒါကြီးခက်ခက်ခဲစဉ်းစားမနေပဲနဲ့ဒီ character map ကနေပဲယူသုံးလိုက်တယ်အဆင်ပြေဒီလို character map လေး character map ကိုဒီ search bar ကနေပဲဒီ cha ဒီ character map ဆိုပြီးတော့မှအဲ့အနေပဲဖွင့်ပြီးယူသုံးလိုက်လေရတယ်
ကာဒါမလေးကိုဒီမှာကိုဒီရရေးထားတဲ့ဟာ win in 118 and win in 1နဲ့ရေးထားဆို win in 1ပဲရွေးပေးရမှာပေါ့နော်အဲ့မှာပစ္စည်းရောကစလုံးဒီမှာအဲ့လေးကို select copy လုပ်ပြီးရင်ဒီမှာတစ်ချက်ချပြီးတော့မှ control V နဲ့ချလိုက်ရင်စလုံးအောင်မှာရပါတယ်ရော okay escape နဲ့ထွက်ပြီးရှင်ဒီနေရာလေးမှာချကြည့်မှာပေါ့နော်အဲ့မှာဒီ text လေးကိုယူသွားဖို့အတွက် move command လေးသုံးပါပေါ့နော် move ဆိုတော့ m enter select object ဒီမှာ select လုပ်ပြီးတော့ right click တစ်ချက်ချပြီးတော့မှဒီ point လေးနဲ့ကင်ပြီးတော့မှဒီဘက်ကိုရွှေ့ပေးမယ်ဒီဟာအတက်သွားနေဆိုတော့ auto ပြန် on ထားလိုက် auto off လိုက်မယ် off ပြီးတော့မှဒီနားလောက်မှာ hit to ဖြစ်စီတော့ဒီနားလောက်မှာစမှာပေါ့နော်ပြီးတော့ဒီဟာလေး rotate ဒီတိုင်းလေး rotate ပြန်လှည့်ပေးမယ်rotate လဲပေါ့ဒီ angle တွေပါမသိဘူးဆိုရှင်ဒီအလွယ်ဒီနားနေဒီ center မှာတစ်ချက်တစ် line အောင်ချပြီးတော့မှအဲ့ line တိုင်းပဲ rotate လဲမှာပေါ့နော် rotate လဲဖို့ command က ro enter အမှာ rotate လဲမဲ့ object ကို select လုပ်လိုက်ပြီးလို့ရှိရင် right click တစ်ချက်ချပြီးရင်သူက base point တောင်းတယ် base point ကိုဒီနားလောက်မှာပဲပေးလိုက်မယ်ပြီးလို့ရှိရင် rotation angle ဒီနားမှာပဲ reference line ယူပြီးတော့မှချပေးလိုက်မှာပေါ့အဲ့လိုမျိုးလေးပြီးဒီမှာအလဲနည်းနည်းပြန်ရွှေ့ပေးလိုက်မယ်ဒီနေရာမှာတခုပြောချင်တာ test ကိုလေဒီ test ရဲ့ဒီ justifying ကိုဒီက left ကနေပဲဒီဘက်ကနေပဲစထားတာပို့အဆင်ပြေပေါ့နော်သူက array ပွားလိုက်လို့ရှိရင်ဒီမှာအဝိုင်းလေးကညီညီလေးတကယ်လို့ဒါ right ဘက်ကနေဆိုရှင်သူကအပြင်ပဲညီပြီးတော့မှဒါစလုံးကအတူရှိမတူတဲ့ချိန်ကြရရှင်အလဲကိုမညီတော့ဘူးပေါ့နော်ဝိုင်းလေးမဖြစ်တော့မှဆိုပြီးဒီလို left ကနေပဲစယူထားပေါ့